ဲ့မသိတဲ့လူတွေနေလိုက်တာကြည်မီနိုင်မြို့နယ်ဘောကားရက်ကွက်ရက်ကွက်အုပ်ချုပ်ရေးမှူးတည်ရွေးချယ်ပွဲကိုဦးဆောင်ပြုလုပ်နေတဲ့ရမီရဖာ၅ဦးဟာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်တွေဖြစ်ကာအသက်အရွယ်ကြီးရင်လည်းဆိုပြီးအဆိုပါရွေးချယ်ပွဲကိုရက်ဆိုင်ဖို့ကြည်မီနိုင်မြို့နယ်ကြံ့ခိုင်ရေးပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးတန်းစိန်ကကန့်ကွက်လိုက်ပါတယ်ဘောကားရက်ကွက်အုပ်ချုပ်ရေးမှူးတည်ရွေးချယ်ပွဲကိုအော်တိုဘာလ28ရက်နေ့မနက်9နာရီကကြည်မီနိုင်မြို့နယ်အထက်ကတဲ့မြောက်ဝီခမ်းမမှာကျင်းပဖို့အတွက်ရက်ကွက်သူရက်ကွက်သားတွေရောက်ရှိနေကြတာဖြစ်ပါတယ်လွတ်တော်ကိုယ်စားလှယ်ဦးတန်းစိန်ကရွေးချယ်ပွဲကျင်းပမဲ့သူတွေအနေနဲ့ NLD ပါတီနဲ့ပတ်သက်ဆက်ဆက်နေတဲ့အတွက်ကန့်ကွက်ကြောင်းမရကခရကတွေကိုစတင်ကန့်ကွက်လိုက်တာကြောင့်ရက်ကွက်အုပ်ချုပ်ရေးမှူးရွေးချယ်ပွဲပြတ်ပြားသွားခဲ့ရပါတယ်ကန့်ကွက်တဲ့အကြောင်းအရာနှစ်ချက်ကလည်းဘာကိုကန့်ကွက်လဲဆိုတော့ဒီရမီရဖ5ဦးဟာအသက်အရွယ်ကြီးနေလို့ရယ်နောက်ပြီးတော့NLD ပါတီနဲ့နှွဲနေတယ်ဆိုပြီးတော့ဒါကန့်ကွက်လာတင်တယ်တင်တဲ့ဟာမှာလဲခရိုင်ကိုပြောပြီးတော့ခရိုင်ရအမိန့်နဲ့မြို့နယ်အုပ်ချုပ်ရေးအဖွဲ့ကနေပြီးတော့မနေ့ကညနေ9နာရီကနေပြီးတော့ရက်ကွက်ရမီရဖ5ဦးကိုခေါ်ပြီးတော့ဒါရွေးချယ်ပွဲကိုဆက်ပြီးတော့မလုပ်ဖို့ရက်ဆိုင်ထားဖို့ဆိုပြီးတော့ညွှန်ကြားတယ်ညွှန်ကြားတယ်ဒီဟာကခုပြက်သွားတာပေါ့လွတ်တော်ကိုယ်စားလှယ်တဦးအနေနဲ့ပြည်သူလူထုကဝိုင်းဝန်းတင်မြှောက်မဲ့ရက်ကွက်အုပ်ချုပ်ရေးမှူးတည်ရွေးချယ်ပွဲကိုအခုလိုကန့်ကွက်တဲ့အပေါ်ရက်ကွက်သူရက်ကွက်သားတွေကမကြေမနက်ဖြစ်နေကြတာပါတော်ကိုယ်တွေဦးသားဆိုင်ရနေပြီးတော့ရက်ကွက်အုပ်ချုပ်ရေးမှူးအနေနဲ့ပတ်သက်ပြီးတော့ဒီရက်ကွက်မှာရွေးချယ်ဖို့ကိုလုပ်တဲ့နေရာမှာသူကကန့်ကွက်တယ်တဲ့ကျွန်တော်ကြားသိရတယ်အဲ့တော့ကန့်ကွက်တယ်ဆိုတာကသူကဘယ်လိုကန့်ကွက်လဲဆိုတော့ကျွန်တော်သိရတယ်ကန့်ကွက်တယ်ကဒီလွတ်တော်ကိုယ်စားလှယ်ရနေပြီးတော့ဒီမှာရှိတဲ့ရမီရမားတွေကရွေးထားတဲ့၅ဦးဒီ NLD နဲ့ဆက်နွယ်နေတဲ့အတွက်ကြောင့်တဲ့အသက်လည်းကြီးပြီတဲ့ကျွန်တော်သိတဲ့ဥပဒေမှာ NLD နဲ့ပဲဆက်ဆက်ပြီးပြီ NLD ပါတီကပဲပြီးပြီကျွန်တော်တို့ပါတီကမတူပွဲပြပဲပြီးပြီကျွန်တော်တို့ရက်ကွက်အုပ်ချုပ်မှုဝင်ရွေးမှာဆိုရင်ပါတီကတော့ထွက်เสียရမလို့ပါတီအလို့ကိုကင်းပြပြီးတော့ဒီအုပ်ချုပ်ရေးပိုင်းမှာလုံအောင်မယ်လို့ပဲသိတယ်နောက်တစ်ခုကအသက်ကြီးပြီဆိုပြီးတော့လေဒီရက်ကွက်ဒီအသက်ကြီးလို့ဆိုပြီးတော့ဥပဒေထဲမှာဒီရမီရမားရွေးထားတဲ့၅ယောက်မပါအောင်ဆိုတာမရှိဘူးအဲ့တော့ပြည်သူလူထုပုံစံတရားကအဲ့လိုကန့်ကွက်တဲ့အတွက်ကြောင့်ဥပဒေကြောင့်ရမညီညွတ်ဘူးဆိုတဲ့ဟာကိုအကိုတို့သိလိုက်ရတယ်ဥပဒေကိုလည်းနားမလည်ဘူးလို့အပြတ်ပြောလို့ရအဲ့တော့အဲ့လိုနားမလည်တဲ့လူတွေဒီလွတ်တော်ထဲမှာရောက်နေမယ်ဆိုရင်မိမိမျိုးနွယ်ကိုလည်းအကျိုးမပြုဘူးတိုင်းပြည်ကိုလည်းဘယ်လိုမှအကျိုးပြုမှာမဟုတ်ဘူးဟုတ်ပါတယ်လွတ်တော်ကိုယ်စားလှယ်တူဦးအနေနဲ့ရက်ကွက်အုပ်ချုပ်ရေးပိုင်းကိုအခုလိုဝင်ရောက်ဆက်ဖက်မှုပြုတဲ့အပေါ်မကျေနပ်တဲ့အတွက်ရက်ကွက်သူရက်ကွက်သားတွေအနေနဲ့လက်မှတ်ရေးထိုးဆန္ဒထုတ်ဖော်ခဲ့ကြတယ်လို့သိရှိရပါတယ်ရှင်